ဗိုလ်ချုပ်နှစ်တရာပြည့်မွေးနေ့အထိမ်းအမှတ်ဖြစ်ပခုတ်ကူခရိုင်တွင်မြို့နယ်တချို့မှာဗိုလ်ချုပ်မိန့်ခွန်းပြောပြိုင်ပွဲတွေကျင်းပခဲ့ပါတယ်။ဦးမြင့်နိုင်သတင်းပေးပို့ထားပါတယ်။အခုဖေဖော်ဝါရီလ12ရက်နေ့နဲ့13ရက်နေ့ညတွေမှာဗိုလ်ချုပ်နှစ်တရာပြည့်မွေးနေ့အထိမ်းအမှတ်အဖြစ်ပခုတ်ကူခရိုင်ရည်စကြိုမြို့မှာဗိုလ်ချုပ်မိန့်ခွန်းပြောပြိုင်ပွဲကိုကျင်းပခဲ့တာပါ။အဲဒါကခင်ဗျားကနှစ်လေးကိုလွှဲခြင်းနှစ်လေးကိုရနိုင်တဲ့အချိန်ကိုချီရပါ။နှစ်လေးကိုလွှဲခြင်းလို့ရှိရင်နှစ်လေးကိုရနိုင်တဲ့ညီညွတ်မှုကိုထင်နေကြပါ။နှစ်လေးကိုလွှဲခြင်းနဲ့နှစ်လေးကိုရနိုင်တဲ့ထူထောင်မှုကိုလိုကြပါ။အဲဒီလိုမျိုးကြောင့်ချိန်ကိုလွှဲလိုက်ရရလို့ခံစားစားရတယ်ဆိုရင်အလုပ်ဘိုးကျော်ရဲ့ယူသားမှုပြောရင်ပြောသလိုလှုပ်တက်တဲ့အီချင်းတွေကိုအနာဂတ်သားငယ်သမီးငယ်တို့အတူယူနိုင်အောင်ဒီပွဲကိုကျင်းပပေးတာဖြစ်တယ်လို့လည်းသိရပါတယ်။ဘိုးကျော်ဆက်အောင်စကားတွေ့ရှင်းပါတယ်။ပြက်ပြက်သားသားတိုးတက်ပါတယ်။လှုပ်ရဲကျော်တယ်လှုပ်တက်ပါတယ်။အဲ့ဒီကိုဇိုးတဲ့တကယ်ကိုဖြူစင်တဲ့တကယ်ကျော်တဲ့အတိုင်းလှုပ်နိုင်တဲ့အစီအစဉ်တားရဲ့တတိယရုပ်ဒီကိုကပ်ပါတော့စီချင်တဲ့ဒီရွက်ချက်နဲ့ကျွန်တော်တို့ဒီပြိုင်ပွဲကိုချက်ပါတာဖြစ်ပါတယ်ဒီပြိုင်ပွဲကိုအလဲတန်းစင်နဲ့အထက်တန်းစင်ဆိုပြီးအဆင့်နှစ်ဆင့်ခွဲထားသလိုဒီအပြင်စားစီစားကုန်းနဲ့အာကစားပြိုင်ပွဲတွေကိုလည်းကျင်းပပေးခဲ့ပါတယ်ကျွန်တော်မြင့်နိုင်သတင်းပေးပို့ထားတာပါ